Hello, my name is Lava. Mudaja Education Center is a little to the minor. Casero, then you create and then you take physics of the list of the minor. A video fine as here, the value addition, not only down the young area, subtraction, no change on the job. And now, La Maria is a resolution of a beta into two perpendicular components. The Ajuya Lebadari, a dominant, a safe binding solution. The only use here cannot target, no? Video file မှာဆရာဒီမှာပေါင်းတဲ့ကိစ္စနှုတ်တဲ့ကိစ္စတွေဆရာပြောခဲ့လိုက်เนาะ addition နဲ့ပြောခဲ့တယ် subtraction နဲ့ပြောခဲ့တယ်အဲ့ဒီအားလေးနဲ့ပတ်သက်တဲ့ဆရာတော့ exercise လေးရေးသွားကြည့်အောင်เนาะခုဒီကောင်းလေးဆရာခဏချန်ခဲ့လိုက်မယ်เนาะဒီ slide နှစ်ခုခဏချန်ခဲ့လိုက်မယ်ခဒီ exercise လေးသွားကြည့်အောင်အနောက်ဘုံလေးဆောင်ထဲမှာဆရာဆရာ Badaya 2 units. Badavi equal 4 units sock. Badavia rosiado 4 units in a down yaku, nyumbiani vale. Draw, swabiba, beta diagrams, a beta bonu swabiba. To carry out the following beta operation, Alma beta, beta loson jadi yard, saddle di beta bonu swakainamano. Aldu ma beta bokere plowshi de bokere along bong, siallo. 1 2 3 ဆိုပုံခွဲလေးသုံးခုရှိမယ်နော်အဲ့ဒီပုံခွဲလေးသုံးခုတည်းဆရာတော့ဖာဆွဲခိုင်းတော့ draw beta diagram beta ပုံလေးဆွဲခိုင်းတယ်ပုံဆွဲခိုင်းဆရာတော့ပုံပဲဆွဲပြီးအောင်မယ်ဘူးရမှာနော်အပုံဆွဲဖို့တည်းဆရာတို့ကြည့်အောင်ပုံခွဲနံပါတ်အေးရအဲ့ဒါလေးကတော့ဆရာအရင်မြင်တာလေးပြန်ဗီဒီယိုထားနော်ပြန်မြင်တာလေးလုံးဝဆိုတော့ ဟုတ်ပြီဒါပုံခွဲနံပါတ်2ဘာနဲ့ဘာနဲ့ပေါင်းပါလို့အဲဗဒါအေးနဲ့ဗဒါဘီနဲ့ပေါင်းပါဟုတ်ပြီဗဒါအေးကဘယ်လောက်ယူနစ်လို့2 units 2 units ကိုဘယ်ရက်ကိုညွှန်ပြတယ်ဝါအနောက်ရက်ကိုညွှန်ပြတယ်ဒီမှာဆရာအကြံပေးလေးဆွဲပြမယ်နော်အဲအနောက်ရက်တော့ဒါလေးမဟုတ်လားဒါလေးဒီဆရာတော့ဗဒါအေးမဟုတ်ဘူးလားဟုတ်ပြီအဲနောက်တစ်ခုကဗဒါဘီဗဒါဘီကကျတော့ဆရာတော့ဘယ်လောက်ယူနစ်လို့အဲ
down yet a down yet the outside time. I mean, you know, to chow it off. Oh, you got 4 units of the Yodish Yolo, but I eat the side of Yavano, Swedish from here. At the Luna Goose Yellow Bomber. Bomber Jim myself, but I do bomb with me. Some 15 better than a bomber. 15 better solo. The Badaia Yellow Council, Badavia, a meaning lesser. The Rose Yellow Bada. You a me don't mess with Badavia Council. That's a little cellular, you know. Obviously, I don't. အဲ့ဒီအားလေးကိုဖြစ်လိုက်မယ်နော်အဲ့ဒီတော့ကျွန်တော်ပြပြထားလေးဟာဘုရားဆရာဆောသောဆရာပြတဲ့ပဋ္ဌာယီဟိမလားဒါမှမဟုတ်ဒါလေးကကျွန်တော်ပဋ္ဌာပီးလေအဲ့ဆိုရင်သုံးသွားတာပဋ္ဌာယီကျတော့ဆရာကောင်းလေးကိုသုံးသွားလေပဋ္ဌာပီးကကျအမိဒီမှာတစ်ထိမှတ်သက်ဖြစ်သွားပြီနော်သူပြောတဲ့ဒါလေးရှင်ပြန်စစ်မယ်လေပဋ္ဌာယီကဒီမှာ ဒီကောင်4 unit ဖြစ်တဲ့ပဒါဗီဒီယိုဆရာနည်းနည်းလေးရှင်းဆွေးလိုက်မယ်။အနောက်ဆုံးဆရာရဇောတဲ့ပဒါသူတို့ချင်းတဲ့ပဒါအေပလပ်ပဒါဗီကိုလိုချင်ဆရာအဲ့ပဒါနှစ်ခုဆက်လိုက်အောင်မယ်။အဲ့ဆက်လိုက်တဲ့ချိန်မှာပဒါအေအမီပြီးတော့ဆရာပဒါဗီကကျတော့ခေါင်းဒီနေ့မှာကျတော့ဆရာခေါင်းခေါင်းချင်းလမ်းဆက်ပြရမယ်နော်။အဲ့လိုရလာတဲ့ခေါင်းနဲ့ဒါဆရာရဇောတဲ့ပဒါပဒါအဟော။ဒါပေမဲ့
တော့သူပြောထားတာက two bada e plus bada b two bada e ရှေ့မှာတော့ဆိုတော့ bada a နောက်ကကျ two bada a အဲ့ဒါ two bada a ဆိုတာ bada a ရဲ့နှစ်စားဖြစ်သွားမှာပေါ့ bada a က two unit ဆိုရင်ဒီ two bada a ကျတော့ဆိုတော့ဘယ်လောက် unit ဖြစ်သွားမှာလဲနှစ်စားဆိုတော့အဲ four unit ဆိုဖြစ်တော့အဲ့ bada b နဲ့ဘယ်လောက် unit ဆိုတော့ four unit four unit ချင်း four unit ချင်း two နေတဲ့အတွက်သူတို့ရဲ့မြားအရှိတွေကဆက်လို့တူအောင်ဆွဲရမယ်တခုနဲ့တခုအရှိတူညီနေမှရမယ်နော်ဟုတ်ပြီဆက်တော့သူရဲ့ direction ကတော့ပြောင်းလဲခြင်းမရှိနော်ဟိုစားပြောထားတဲ့အတိုင်းပဲဘဒါရီကကျတော့ west အနောက်ရဲ့ကုညွန်ပြမယ်ဘဒါဘီကကျတော့ south တောင်ရဲ့ကုညွန်ပြမယ်နော်အဲ့ဟိုဒီမှာကြည့်အောင်ဒါဘဒါအေးပေါ့လား sorry ဒါ two ဘဒါအေးဆောစောတော့ဒီမှာဘဒါအေးကကျတော့ဆက်လို့ do you နေမလို့မြားလေးတူဆွဲနေနော်ဒ
ဒီကောင်ကျတော့ two badai ဆိုတော့ badai ရဲ့နှစ်စဖြစ်သွားတဲ့အတွက်ဆရာတို့မြား four unit ဆိုမြားနည်းနည်းလေးရှင်းပြပါပြောတင်တာ badai နဲ့တစ်ချက်တည်းပြမယ်နော်မြားတို့ရှင်းလေးညီးနေရမယ်ဟုတ်ပြီ direction လေးပြန်စစ်မယ် two badai ကမေးခွန်းကပြောထားတဲ့ west အနောက်ရဲ့ကုန်ညွှန်ပြတယ် okay badai ကကျတော့ south တောင်ရဲ့ကုန်ညွှန်ပြတယ်ဒါလည်းမှန်ပြီအဲ့တော့နောက်ဆုံးဆရာတို့ final badai resultants badai ကိုလိုချင်ဆရာတို့ကျန်တဲ့တတိယ badai ကိုလိုချင်ကျန်တဲ့နှစ်ခုဆက်လိုက်တာမဟုတ်လားဆက်လိုက်တဲ့အချိန်မှာဆရာဒီမှာခေါင်းငေါင်းနေပါလိ ဒီကောင်လေးဒီအဝါငင်းလေးဒီသူ့လိုချင်တဲ့ဆရာတို့2ဘတာ A+ဘတာပြီးဖြစ်သွားမှာပေါ့။ဟုတ်ပြီနော်ပုတ်ခွဲလေးနံပါတ်3ရကြာတော့ဘတာ B နဲ့ဘတာ A နဲ့နှုတ်တာ။အဲဘတာ B နဲ့ဘတာ A နဲ့နှုတ်တယ်ဆိုတာကဆရာတို့သင်ချသဘောတရားရာဘတာ B နဲ့ -ဘတာ A နဲ့ပေါင်းခြင်းလို့ပြောလို့မရဘူးလား။အာဒူတူပဲလေဒီမှာ+နဲ့- ဆိုရှေ့ရအောင်ကွန်မန့်ပြထွက်တာမလား။အဲ့တော့ဘတာအေးတဲ့ကဘတာဘီကိုနှုတ်ချင်းဆိုတာတဲ့ဆရာတို့ဘတာဘီနဲ့-ဘတာအေးနဲ့ပေါင်းခြင်းမဖြစ်ပါဘူး။ဟုတ်ပြီအဲ့တော့ဘတာဘီကတော့ဆရာတို့ဘတာဘီကပြောင်းလဲခြင်းမရှိဘူးလေ။ဘတာဘီကမေးခွန်းနဲ့စောက်တောင်းရဲ့ပဲပြောထားတယ်။ဒီမှာ- ဘတာအေးတဲ့ဒါလိုက်ရှင်ပဲပြောထားတယ်။ဘတာအေးရဲ့ဒါလိုက်ရှင်ကဒီမှာ ဘတာအေးရဲ့ဒါလိုက်ရှင်ကဒီမှာဝက်စ်လို့ပြောထားတယ်။အဲ့တော့မိုင်းနဲ့ဘတာအေးဆိုတော့ဆရာတို့သူ့ရဲ့ဒါလိုက်ရှင်ကဘောင်းမြန်ဖြစ်သွားမယ်။စမ်းကျင်ပဲဖြစ်သွားမယ်။ဘတာအေးရဲ့ဒါလိုက်ရှင်ကဝက်စ်ဆိုရင်-ဘတာအေးရဲ့ဒါလိုက်ရှင်ကအနောက်ရဲ့ရဲ့စမ်းကျင်ပဲဆိုအရှေ့ရဲ့ကိုဆွဲပြရမယ်နော်။အဲဟုတ်ပြီဒီမှာကြည့်အောင်နော်။ဒီမှာတော့ကျွန်တော်ဘတာအေးတွေမလို့အန
unit ဖြစ်တဲ့ data 2 unit ဆန်းနေလေး ပြန် တူပြရမယ် now badabi badabi ကတော့ဆိုတော့မေးခွန်းအတိုင်းပဲ south town ရဲ့ town ရဲ့ဆိုဒီမှာဆရာ town ရဲ့ ဒီခေါင်းကျတော့ 4 unit ဖြစ်တဲ့မြန်အောင်နည်းနည်းလေး ရှင်း ပြရမယ် ဟုတ်ပြီ ဒါလိုက်အချင်းလေး ပြန် စစ်မယ် ဒီဟာကဆရာတို့က minor badabi မဟုတ်လား minor badabi ရဲ့ဆရာအရှိရဲ့ okay မှန်တယ် badabi ကတော့ south town ရဲ့ ဒီရမယ်နော်ဟုတ်ပြီရမယ်နောက်ဆုံး resolve ဗတာလေးကိုလိုချင်ဒီနှစ်ခုဆရာတော့ဆက်ပစ်လိုက်တယ်အဲ့ဒီရလာတဲ့ကောင်လေးကိုဆရာတော့ဘာလို့ခေါ်မလို့ဗတာဗီ ဒီကတော့မိုင်းနဲ့ပါခဲ့ရင်သူတို့ရဲ့ဒါလိုက်ရှင်မျိုးဆရာတော့စမ်းကြပဲဖြစ်ပြရမယ်။ရအောင်မယ်နော်။အပြီးဆရာတော့နောက်တော့ဘာလေးဆက်သွားလာအောင်မယ်။ဒါနောက်နံပါတ်2 A force 4 N လို့မဖြစ်နေ4 Newton နော်။အော်ဒီအားတစ်ခု4 Newton ရှိတဲ့အားတစ်ခုအားတဲ့ဒါလိုက်တဲ့ညွန်ပြနေပါတယ်။East East ဆိုတော့အရှေ့ရဲ့ကိုညွန်ပြနေတယ်။A force 6 Newton 6 Newton ရှိတဲ့အားတွေကကြတော့ဒါလိုက်တဲ့ West အနောက်ရဲ့ကိုညွန်ပြနေပါတယ်။အော်ဒီတော့မေးခွင်းတွေကခိုင်တာလား။ Fine ရှာပါတဲ့။The အကျိုးရလဲအားရဲ့ပမာဏနဲ့ဆရာတို့လာရအောင်ရှာပေးပါတယ်။မဂနီတျူနဲ့ဒိုင်ရှင်နဲ့ပမာဏနဲ့လာရအောင်ရှာပေးပါ။ဟုတ်ပြီအဲ့ဒါဆရာတို့ရှာမှာကဆရာတို့ရီဇော်တန့်ဖို့ဆိုတော့သင်္ကေတဆရာ F လို့ပဲထုတ်လိုက်တော့မယ်နော်။ဒါအားရဲ့သင်္ကေတ F F အကြီးနော်။ဟုတ်ပြီဒီကောင်လေးကြတော့ဆရာက F1 လို့ထားလိုက်တော့။အဲဒီကောင်လေးကြတော့ F2 လို့ထားလိုက်။အဲ့တော့ F1 ဒီဘလောက်နျူတန်ရှိလို့အဲဟုတ်ပြီဒီမှာဆရာညှိပြီးသားလေးရှိပါတယ်နော်။ဒီမှာ F1 က 4 Newton ရှိတယ်ဒါလိုက်တဲ့ East အရှေ့ကိုညွှန်ပြနေတယ်။ slide လေး share ထားတာပေါ့နော်။ show ပြပါဆို။ ဟုတ်ပြီ now ဆရာတို့ဒီမှာ F2 ကကြတော့ဆရာက 6 Newton ဒါလိုက်တဲ့ West အနောက်ရဲ့ကိုညွှန်ပြနေတယ်။ သူတို့ကျင်တာဆရာတို့က beta F မဟုတ်လား beta F F ရဲ့ magnitude ရဲ့ direction ဆရာပေါ်လာမြန်တင်နိုင်တဲ့ beta F ကိုရှာမယ်။ရမယ်နော်။ ဟုတ်ပြီကြည့်အောင်ဒီမှာဆရာတို့ကမေးခွန်းလေးရနော်သူကဒါပုံဆွဲပါလို့မပါရတဲ့ဆရာတို့ပုံမဆွဲကျင်နေမဆွဲလို့ရတယ်နော်ဟုတ်ပြီဒီမှာကြည့်မယ်အဲဆရာတို့ဒီမှာဘတာ F equal to နော်ဘတာ F1 plus ဘတာ F2 ဆိုတော့ဘတာတွေရပေါ့မယ်ဒါမဲ့သူကဒီမှာဘတာ F1 ကနော်ပုံလေးရအစမ်းသားကြည့်မယ်နော်
But F1 is a sheer gunyum yan. Of it, Yemen, I learned my name. He be like, North, East, South, West. But that F1 is a year gunyum yan, a sheer year demasia only so them. Da, but that F1 for you, new temple. No, but that F2, but that F2 is a West, pay yellow, and now yet, do I have loud new temple, six new temple. Or do I six new temple, and then she be no. The direction of the evolution. The opposite direction. Now, opposite direction is instead of Badario Balopia and Nopia. And the other one is since Bada F1 and Bada F2 are opposite direction. Bada F1 and Bada F2 are opposite direction. Diary of Papian, you know, Sanchin. Sanchin is a sort of note on it. And no dejima, so that's here, you'll be a tally. Li liar, you don't know Lumia. Okay, di mana tu layar sanjinya, si ane naik ya. Tapi naik ya tu ya, si aku nolul le miao, si ya tu ya naik ya aku nolul le miao. Okay, pemain nolul dia tu, tuh magnitude dia nolul ya. Okay, no, tarik sini ada blue dia tu di mana dia tu biasa. Okay, pada F1 dan pada F2 ada opposite tarik sini. Layar ya sanjinya, tarik sini ya pemain nolul, sorry, tarik sini nolul miao dia di mana dia magnitude ni ni macam sama. Pada F2 lo je ni, tapi jangan ada body ya miao. Padaraya nere padau no, no miara daya nere no bo. Ada F2 minus F1. Pada di mana F2 assist new jam bola. Ada F2 dia F1 hodam assist minus four. Yang lama pilih ya equal to two. Ada pada F2 two new jam pada. Okey, baru sekarang worst. Anak yang kita cari sekarang di miara daya nere awal no. Biro miara laya muda. Miara laya sekarang pada F2 anak yang kita tuan ini bola. Ada mo two new jam worst. Tapi kalau F1 ni ya no ini F1 yang laya muda. Kuaga, so F2 dia, nampol F2 dia lah, jadi F2 dia lah yang agak was, now ya kupas ni. Dari arah nama B mana, no? Yang mana? Abi asal sebab video finish ni lembek, dilawat.